အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့အခုတလောမြင်ရတဲ့သတင်းတွေကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေသိရှိသားသင့်တဲ့အကြောင်းအရာတွေနောက်ပြီးတော့ကျွန်တော်တင်ခဲ့တဲ့ဗီဒီယိုတွေကနောက်ဆက်တွဲအကြောင်းအရာလေးတွေဝေမျှသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ပထမဆုံးအိန္ဒိယနိုင်ငံအကြောင်းမှာစပြီးတော့ကြည့်လိုက်ကြတာပေါ့နော်အိန္ဒိယနိုင်ငံနဲ့ပတ်သက်တဲ့ဗီဒီယိုတင်တဲ့အချိန်မှာတချို့ရာကွန်မန့်တွေထဲမှာအိန္ဒိယရဲ့ကောင်းကြောင်းပဲပြောတယ်အိန္ဒိယမှာမကောင်းတဲ့အချက်တွေအားနည်းချက်တွေအဆင်မပြေတဲ့အချက်တွေအများကြီးရှိတယ်ဘာဖြစ်လို့ထဲမပြောတာလဲဆိုပြီးတော့ပြောတဲ့သူတွေရှိပါတယ်ဟုတ်ပါတယ်ကျွန်တော်တမင်တကာခြံလာခဲ့တာပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့ဒီဗီဒီယိုရဲ့ခေါင်းစဉ်ကကျွန်တော်အိန္ဒိယနိုင်ငံရဲ့ဒီပထဝီနိုင်ငံရေးပေါ့နော်။အဲ့ဒါကြောင့်လက်ရှိချိန်မှာကမ္ဘာမှာသူ့ရဲ့အရေးပါမှုနော်ကမ္ဘာတဝန်းလုံးကနေပဲသူ့ကိုအရေးတည်ယူလုပ်နေမှုအဲ့ဒီအကြောင်းအရာတွေကိုအဓိကထားပြီးတော့ကျွန်တော်ပြောသွားတာဖြစ်လို့ပါ။ဟုတ်ပြီ။အိန္ဒိယမှာအဲ့လိုပြဿနာတွေမရှိဘူးလားဆိုတော့ရှိပါတယ်။အများကြီးရှိတာပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်လက်ရှိချိန်မှာဒီအရင်ကဗီဒီယိုအဆက်ကလေးနေနဲ့ဆက်ပြောရမယ်ဆိုရင်တော့အိန္ဒိယနိုင်ငံဝန်ကြီးချုပ်မိုဒီကိုအမေရိကန်နိုင်ငံအထူးဧည့်သည်တော်အနေနဲ့ခေါ်တွေ့တယ်။အဲဒါကပြင်သစ်နိုင်ငံကလည်းသူ့ကိုအယက်သားလေးမှဆိုလို့ရှိရင်အမြင့်ဆုံးလို့ပြောလို့ရတဲ့ဂုဏ်နုဆောင်ပွဲကိုပေးတယ်။အဲဒီအနောက်နိုင်ငံတော်တော်များများမိုဒီကိုအရေးတည်ယူဆက်ဆံကြတယ်။အဲဒါကအဆင်မပြေစီးတဲ့နိုင်ငံတွေကလည်းသူ့ကိုအရေးပေးပြီးတော့အာကိုတကြီးဆက်ဆံကြတယ်။ဟုတ်ပြီ။အဲဒါကဘာမှလက်ရှိဖြစ်နေတဲ့အခြေအနေ။ဘာဖြစ်လို့လဲဆိုတော့တရုတ်ရဲ့အားကြီးလာမှုကိုအိန္ဒိယနဲ့ပြန်ထိန်းနေဆိုတဲ့အခြေအနေပါ။ဟုတ်ပြီနောက်တစ်ခုဟုတ်ပြီအဲ့ဒီမှာအိန္ဒိယကကောင်းလို့လားဒီတရုတ်တဲ့ဆာလို့ပြောလို့ရှိရင်အများကြီးဒီလိုမျိုးလူမှုရေးတွေနောက်တစ်ခါပြဿနာတွေနည်းလို့လားဆိုတော့အဲ့လိုလည်းမဟုတ်ပြောအိန္ဒိယပြည်တွင်းရေးမှာလည်းကျွန်တော်ပြဿနာတွေအများကြီးရှိတာပါဟုတ်ပြီအဲ့တော့ကျွန်တော်မော်ဒီနဲ့ပတ်သက်လို့ပဲဆက်ပြီးတော့ကြည့်လိုက်မယ်ဆိုရင်မော်ဒီကခုနကအမေရိကန်နိုင်ငံသူ့ကိုဖိတ်တယ်အဲ့ချိန်မှာအိမ်ဖြူတော့ကဒီသတင်းစာရှင်းလင်းပွဲမှာသူ့သတင်းတော့တည်းဝိုင်းပြီးတော့မေးအမေရိကန်သတင်းတော့တည်းဆိုတော့ခက်တီတီပဲသူတို့မေးချင်တာသူတို့သိချင်တာပေါ်တင်မဲ့မေးတာအိန္ဒိယနိုင်ငံမှာလူရန်စားခွဲခြားမှုတွေရှိနေတယ်။အဲ့ဒါဟုတ်ပါသလားလို့မေးတော့မော်ဒီကတော့ညင်းတာပေါ့နော်။အာဒါမျိုးမရှိပါဘူးပေါ့နော်။အဲ့မျိုးလည်းမဟုတ်ဘူးလို့သူကညင်း။ဒါပေမဲ့တကယ်တကယ်ကတော့အခုချိန်ထိကိုကျွန်တော်ဇနိမ်ဇမ်းမြင့်ခွဲခြားတာတွေဘာသာရေးပြဿနာတွေအများကြီးရှိတာပေါ့။နောက်ဆိုမော်ဒီကိုတိုင်းသူကဘယ်ပါတီကနေတက်လာလဲဆိုသူ့ပါတီက BJP ဆိုတဲ့ပါတီပါ။ဆိုတော့မြန်မာလိုပြောရမယ်ဆိုတော့အိန္ဒိယပြည်သူ့ပါတီဆိုတဲ့ပုံစံမျိုးပေါ့နော်။အနည်းဆက်ဆုံးပြောမယ်ဆိုရင်တော့ဒီအိန္ဒိယမှာဟိန္ဒူဘာသာကိုကိုးကွယ်တဲ့သူတွေများတဲ့အတွက်ကြောင့်ဟိန္ဒူဒီအမျိုးသားရဲ့အဆုံးရောက်တွေများတာပါ။အဲ့ဒီပါတီထဲမှာအဲ့ဒီလူတွေရဲ့ဆန္ဒမင်းနဲ့တစင်မော်ဒီယာတက်လာတာပါတကယ်အိန္ဒိယမှာဆိုလို့ရှိရင်ကျွန်တော်ဟိန္ဒူတခုတည်းနေတာမဟုတ်အလုံးသိကြမှာပါဟိန္ဒူရှိမယ်နောက်ပြီးတော့ကျွန်တော်မွတ်စလင်ရှိမယ်နောက်တစ်ခါလူနည်းစုတွေတမျိုးရှိပါသေးတယ်အဲ့ဒါဆစ်ပေါ့နော်အဲ့ဒီကကျတော့ကျွန်တော်အိန္ဒိယမှာအထင်လွင်နေတဲ့တခုကဘာလဲဆိုတော့ကျွန်တော်တာဗန်လို့ခေါ်တဲ့ဒီခေါင်းမခေါင်းပေါင်းလောက်ကမျိုးအုပ်ထားတဲ့ယောက်ျားလေးတွေရှိတယ်ကျွန်တော်ရဲတွေပါတဲ့တချို့ဇာကားတွေမှာဆိုလည်းမြင်ရမှာပါများသောအားဖြင့်ရဲတို့ပေါ့လုပ်ငန်းတွေလုပ်တာများတာပေါ့နော်သူတို့တွေကတကယ်တကယ်ဟိန္ဒူလည်းမဟုတ်ပါဘူးအိန္ဒိယဆိုကျွန်တော်မြင်နေကြတာအများစုအဲ့လိုထင်တယ်တကယ်တကယ်တော့အနည်းစုပါနှစ်ရာခိုင်နှုန်းတော့မပြည့်ပါဘူးအိန္ဒိယမှာနေရသူတို့ကဘာဖြစ်လို့ရဲတွေပါတယ်ဖြစ်နေကြလဲဆိုတော့အင်္ဂလိပ်ကအုပ်ချုပ်တဲ့အချိန်မှာအရင်တော့ကသူကအိန္ဒိယနိုင်ငံကိုကြီးလက်တဲ့အချိန်မှာဟိန္ဒူတွေအများကြီးရှိတယ်နောက်ကမွတ်စလင်တွေအများကြီးရှိတယ်အင်အားကြီးတဲ့အစုအဝေးနှစုရှိတယ်အဲ့မှာလူနည်းစုကစစ်ဘာသာကိုကိုးကွယ်ကြတဲ့သူတွေပေါ့နော်ဟုတ်ပြီအဲ့တော့အဲ့နှစ်ခုလုံးနဲ့မဟုတ်ပဲနဲ့ဒီအလေလက်ကြတဲ့အနည်းငယ်ပဲရှိတဲ့လူတွေကိုဥမာရဲလုံနေရမျိုးမှာသူကခေါ်ပြီးတော့တုံးလာအဲ့ရအစင်ဆက်ရဲလုံငန်းတွေလှုပ်လာကြတဲ့လူတွေများတာပေါ့နော်အဲ့ဒါကြောင့်မို့အိန္ဒိယရဲတွေကိုကြည့်လိုက်မယ်ဆိုရင်အဲ့လိုမျိုးခေါင်းပေါင်းနေနဲ့ဖြစ်နေတာပေါ့နော်သူတို့တွေလည်းတကယ်တကယ်အိန္ဒိယမှာတော့အဖိနှိတ်ခံတဲ့အပိုင်းတွေလည်းအများကြီးရှိတာပါသူတို့ဒီခေါင်းပေါင်းဘာဖြစ်လို့ပေါင်းထားရလဲဆိုတော့သူတို့အဲ့ဒီဘာသာအရကြည့်မယ်ဆိုလို့ရှိရင်ယောက်ျားလေးတွေကသဘင်ကိုမညှ့ကြပါသဘင်ကိုအရှိထားတာပါဒါပေမဲ့အရှိထားတဲ့သဘင်ကိုဒီတခြားသူတွေမမြင်အောင်ဆိုပြီးတော့အဲ့လိုမျိုးဖုံးအုပ်ထားတာပေါ့နော်ကျွန်တော်ကဘာရဲ့တခြားနေရာရောက်လဲအဲ့ဒီဘာသာကိုကိုးကွယ်တဲ့သူတွေကအဲ့ဒီပုံစံပဲပေါ့နော်နောက်တစ်ခါကဘာဘောကနာမည်ကြီးတဲ့ခေါင်းဆောင်တွေကြည့်လိုက်မယ်ဆိုရင်သူ့နိုင်ငံမှာတော့ထောက်ခံမှုရနေတယ်ဒါပေမဲ့လူကောင်းတရားဟုတ်ပါမလားဆိုပြီးတော့ကဘာတန်မြတ်ရှိတဲ့သူလည်းအများကြီးရှိတာပေါ့ဥပမာအိန္ဒိယမော်ဒီလည်းအဲ့ဒီကတရားဥပဒေမှာပဲသူကမဲဆွဲတဲ့အချိန်မှာငါတို့အမျိုးသားကောင်းစားဖို့အတွက်ဟိန္ဒူဘာသာအဓိကပဲဆိုတဲ့ဟာမျိုးနဲ့စပြီးတော့မဲဆွဲတာပါတေချာရဟိန္ဒူအများအပြားလည်းရှိတယ်အဲ့တော့သူ့ကိုထောက်ခံကြတယ်အဲ့နဲ့သူအာဏာရလာသူတော်တယ်လားဆိုတော့ကမ္ဘာမှာသူတော်တယ်မဟုတ်ပါအဲ့လိုဘာသာရေးနဲ့မဲဆွဲတယ်အများကြီးပါတိတာတာကတော့ကျွန်တော်ဟန်ဂေရီယားဆိုလဲအဲ့လိုပဲဟန်ဂေရီယားကတော့ဘယ်လိုမဲဆွဲလဲဆိုတော့ခရီးယန်ဘာသာအဓိကပဲခရီးယန်ဘာသာကိုအခြေခံပြီးတော့ဆိုအဲ့စကားတွေနဲ့သူကမဲဆွဲတာပါအဲ့တော့လူကြက်များပြီသူလည်းယာရူးရလာအဲ့ဒါကတူရကီကတမရဆိုလဲအဲ့လိုပဲတော့ကြောအစ္စလမ်ဘာသာပေါ့နော်အစ္စလမ်ဘာသာအိုးဆိုပြီးတော့အဲ့လိုမျိုးပြည်သူတွေကဒီဘာသာရေးနဲ့သူမဲဆွဲတဲ့အချိန်မှာမဲတွေပေးကြတယ်ထောက်ခံကြတယ်ဘာသာရေးမပြောင်းဘယ်လိုထင်ရမလဲဆိုတော့ဒါဘေဘာသာဝင်မှမဟုတ်ဘာသာအများစုနေထိုင်တဲ့အဲ့ဒီလူတွေကမဲကိုလိုချင်နေဆိုရင်နိုင်ငံသမားတွေအဲ့လိုမျိုးစူးစမ်းတာလည်းရှိတာပေါ့နော်ဒါနမူနာပေးပါတာပါနောက်တစ်ခုကကြတော့ကျွန်ကဘာပေါ်မှာကျွန်ဒီနိုင်ငံနဲ့မကြည့်ပဲနဲ့ဒီအိန္ဒိယတဲ့နိုင်ငံနဲ့အရေးပါတာမကြည့်ပဲနဲ့ကဘာမှာအိန္ဒိယလူမျိုးတွေကလွှမ်းမိုးမှုဘယ်လောက်ထိရှိလဲဆိုတော့ကျွန်ပထမအောင်ဆုံးမြင်လာတာကတော့အခုဗြိတိန်နိုင်ငံဝန်ကြီးချုပ်ပါအဲ့လေသူအိန္ဒိယမျိုးနွယ်ကြီးဆင်းသက်လာအဲ့ဒါလည်းမကသေးဘူးအမေရိကန်နိုင်ငံရဲ့ဟိုဒုတိယသမ္မတပေါ့နော်အဲ့ဒီအမျိုးသမီးကလည်းကျွန်အိန္ဒိယမျိုးနွယ်ကြီးဆင်းသက်လာပါသူကအဖေရောအမေရောအိန္ဒိယရောမဟုတ်ဘူးပေါ့နော်အမေကအိန္ဒိယအဖေကဂျမေကာထင်ပါတယ်အဲ့လိုမျိုးနွယ်ကြီးဆင်းသက်လာ
ဟုတ်ပြီသူတို့ပဲလားဆိုမပြီးသေးပေါ့အရင်ဒိုနယ်ထရမ့်လက်ထက်တော်ကကုလသမဂ္ဂတန်တမန်ပေါ့နော်အခု Republican Party ကနေပြီးတော့ဒီ American သမ္မတလောင်းဖြစ်ဖြစ်ရွေးခံမဲ့ထဲမှာပါပါလားအမျိုးသမီးပါ Nikki Haley ဆိုတာသူကလည်းကျွန်တော်အိန္ဒိယမျိုးနွယ်ဆင်းသက်လာတာပါအဖေမိနှစ်ယောက်လုံးကအိန္ဒိယပါဒါရမဲလားဆိုတော့မကသေးပေါ့ကျွန်တော်လူတိုင်းကြားဘူးကြတဲ့ကျွန်တော် Google ပေါ့နော်အဲ့ဒီ company CEO ကလည်းအိန္ဒိယပါဟုတ်ပြီကျွန်တော် coffee ဆိုလို့ရှိရင်တော့နာမည်အကြီးဆုံးက Starbucks ပေါ့နော်အဲ့ဒီက CEO ကလည်းအိန္ဒိယပါပဲအဲ့ဒါတွေပဲလားဆိုတော့ကျွန်တော်ဒီအခုကျွန်တော် computer တွေသုံးရတာ Windows computer သုံးမယ်ဆိုရင် Microsoft ပေါ့နော်အဲ့ဒီက CEO ကလည်းအိန္ဒိယပါပဲဟုတ်ပြီအများကြီးကြံပါသေးတယ်နောက်တစ်ခါကျွန်တော်ဒီနာမည်ကြီးတဲ့ဟို brand တွေတရားဆိုလို့ရှိရင် Chanel ပေါ့နော်အဲ့ဒီက CEO ကလည်းအိန္ဒိယပါပဲတကယ်ပြောမယ်ဆိုလို့ရှိရင်တော်တော်လေးကိုများတာပါနောက်တခြား company ကဟို IBM ဆိုတော့အဲ့လိုပဲနောက်ဆုံးအခုကျွန်တော်ကြည့်နေတဲ့ YouTube ဟိုကျွန်တော်အပြန်လန်သုံးနေကြတဲ့ YouTube video တွေဆိုလို့ရှိရင်လည်းအဲ့ဒီ company ရဲ့ CEO ကလည်းအိန္ဒိယပါပဲအဲ့လိုတော့အိန္ဒိယတဲ့လွှမ်းမိုးမှုရှိတာအထူးသဖြင့်သိတာတာပါဆို ID Logo မှာပေါ့နော်ဟုတ်ပြီ ID Logo မှာဘာဖြစ်လို့အိန္ဒိယတွေကအိန္ဒိယလူမျိုးတွေကအဲ့လိုတော့အစွန်းထလာတာလဲဘာဖြစ်လို့အဲ့လိုနေရာရလာလဲဆိုတော့2000ခုနှစ်ပတ်ဝန်းကျင်ပေါ့နော်အဲ့ဒီမတိုင်ခင်အချိန်တွေကကျွန်တော် Y2K ဆိုတဲ့ပြဿနာပါ2000ခုနှစ်ရောက်လို့ရှိရင်တမန်ပြဿနာပေါ့နော်။ဒါဘယ်လိုပြဿနာလဲဆိုတော့အဲ့ဒီခေတ်တုန်းကအဲ့ဒီခေတ်မတိုင်ခင်တုန်းကပေါ့နော်။ကျွန်တော်ဒီ2000ခုနှစ်မတိုင်ခင်တုန်းက95 96 98အဲ့လိုပုံဝင်ခြင်းနေတုန်းကဒါကွန်ပျူတာအဲ့လောက်ကြီးအခုခေတ်လိုမကောင်းသေးဘူး။မကောင်းသေးတဲ့ကြောင့်အတတ်နိုင်အောင်တွက်ချက်မှုမှလည်းဒီအခုခေတ်ပေါဝင်တဲ့ရှင်မှာဆိုတော့တအားနေသေးတယ်။အဲ့တော့မြေမြန်ဆန်ဆန်တွက်ချက်မှုတွေပြီးအောင်အဆင်ပြေပြေလုပ်နိုင်အောင်တွက်ချက်မှုတွေအများကြီးမဟုတ်ပဲနဲ့အဆင်ပြေချုံးမရအောင်ဆိုပြီးကဏ္ဍတွေကိုအတက်နိုင်ဆုံးရှော့တုံးညာဥပမာ yes way ဆိုလို့ရှိလို့ရှိရင်1995ဆိုလို့ရှိရင်သူအလွယ်တကူ95ဆိုပြီးတော့95ပေါ့နော်အဲ့လိုပဲ96ရောက်လာတော့96အဲ့လိုပဲတဖြည်းဖြည်း98ဆိုတော့98အဲ့လိုရောက်လာအဲ့ဒီမှာပြဿနာဘာလဲဆိုတော့99ရောက်လာပြီ99ဆို99 99ပြီးနောက်တစ်နှစ်ကဘာလဲဆိုတော့2000ခုနှစ်2000ခုနှစ်ဆိုလို့ရှိရင် 00 တုံညာဖြစ်သွားမှာတုံညာနှလုံးဖြစ်သွားမှာဟုတ်ပြီအဲ့ဒါဆိုစဉ်းစားကြပါလဲဆိုတော့လူတွေကတော့သိကြတယ်2000ခုနှစ်ဆိုတာဒါပေမဲ့ကွန်ပျူတာသိပါမလားမှားဝနိုင်တယ်နောက်တစ်ခါကွန်ပျူတာရဲ့အလုပ်လုပ်တဲ့ပုံစံ2000ခုနှစ်လောက်တော့မတတ်မှတ်ပဲနဲ့1900ပြည့်နှစ်လောက်တတ်မှတ်လိုက်ရင်ဘယ်လိုလုပ်မလဲအဲ့ချိန်မှာကျွန်တော်ဆက်သွယ်ကဏ္ဍတွေနောက်တစ်ခါငွေကြေးကဏ္ဍတွေတော်တော်များများမှာဒီအမေရိကန်တို့ဘက်ကတော့တအားသုံးနေပြီကွန်ပျူတာနဲ့သုံးနေတဲ့စနစ်တွေဘယ်လိုလုပ်တော့မလဲဆိုတာဖြစ်လာပြီအဲ့မှာတကယ်တိုးတက်တဲ့နိုင်ငံနဲ့တကယ်ခေါင်းစားတဲ့အချိန်တွေရောက်လာဘာလို့မှမအဖြေမရှိဘူးအဲ့ဒါဆိုရင်ကဏ္ဍနှလုံးနဲ့သုံးတဲ့စနစ်ကနေပြီးတော့ကဏ္ဍလေးလုံးစနစ်ကိုပြောင်းလိုက်မယ်ဆိုပြီးတော့စဉ်းစားကြတာအဲ့ဆို2000ခုနှစ်ဆိုရင်00မဟုတ်တော့ဘဲနဲ့2000ဆိုပြီးပြောင်းလိုက်မယ်တော်အဲ့လိုစဉ်းစားတော့ဟုတ်ပြီအဲ့ဒါဆိုလို့ရှင် software တွေအကုန်လုံးပြန်ပြီးတော့ update လုပ်ဖို့လိုမယ်အနောက်ထဲမှာရေးထားတဲ့ဒီ software coding တွေအားလုံးပြန်ပြင်ဖို့လိုမယ်ဟုတ်ဒါမှလက်ရှိအလုပ်ကလည်းလုံနေတယ်ဘလို့သွားပြင်မှလဲဘယ်ချိန်မှသွားပြင်မှလဲဆိုတော့တော်တော်လေးအဆင်မပြေဖြစ်တာပါဟုတ်ပြီအဲ့ဒီမှာတခြားနိုင်ငံတစ်ခုကဒီလုပ်တွေကိုဒီ software တွေ update လုပ်ဖို့အတွက် software တွေပြန်ပြင်ပြီးတော့ရေးဖို့အတွက်ကိုအကူအညီတောင်းမယ်လောက်ခိုင်းမယ်ဆိုရင်ပို့ပြီးတော့အဆင်ပြေမယ်ဆိုတော့တွင်းမိတယ်နောက်တစ်ခါအိန္ဒိယကိုသွားမြင်ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်မှာအိန္ဒိယကဒီအမေရိကန်နိုင်ငံအရှိတ်အချမ်းနဲ့အရှိတ်အချမ်းဆိုတာမြို့အကြီးကြီးရှိတဲ့နေရာပေါ့နော်အဲ့တော့အရှိတ်အချမ်းမှာဆိုလို့ရှိရင်အိန္ဒိယနေရာနိုင်ငံကွာချက်ချက်က9နိုင်လောက်กว่าအဲ့အတိပယ်ကကျွန်အမေရိကန်မှာအလုပ်လုပ်တယ်ညနေ9နိုင်6နိုင်ဆိုတော့ရုံဆင်းသွားပြီအိန္ဒိယအနေနဲ့ကြည့်မယ်ဆိုတော့အဲ့ဒီအချိန်မှာအိန္ဒိယမှာမနှက်ရုံဆင်းတဲ့အချိန်မှာသူကလှမ်းပြီးတော့အိန္ဒိယကိုဒီဆော့ဝဲတွေရဲ့ဒီကိုဒီနေကိုပြင်ခိုင်းတယ်တဖြည်းဖြည်းအနောက်မှာပြင်ပေါ့နော်ပြန်ရေးအိန္ဒိယကတနေ့ကုန်သူကမနှက်ကနေစပြီးအလုပ်တွေလုပ်တယ်ပြောညနေကြလို့ရှိရင်ပြီးပြီဆိုလို့ရှိရင်အမေရိကန်ကိုပြန်ပို့အဲ့ခါကျရင်အမေရိကန်နောက်နေရောက်နေနေညနဲ့ကွာတာတော်တော်လေးအဆင်ပြေအဲ့တော့ဘာမှပြဿနာမရှိသူတို့ရုံးပိတ်သွားတဲ့အချိန်မှာရုံးအလုပ်တွေမလုပ်တဲ့အချိန်မှာကွန်ပျူတာ update ဖြစ်နေပြီအဲ့ဆိုအိန္ဒိယလမ်းပြီးတော့လုပ်ပြီးပို့ပြီး software တွေဟာအဲ့ဒါနဲ့အဲ့ဒီကနေစလိုက်တာဒီပထမတော့ company အကြီးကြီးတစ်ခုနှစ်ခုကနေပြီးတဖြည်းဖြည်းများလာအိန္ဒိယမှာ IT နဲ့ပတ်သက်တဲ့လိုအပ်ချက်တွေကတအားများလာတယ်နောက်တစ်ခါဒီဟာဒီအခွင့်အရေးလို့မြင်လာတာပထမတဆင့်ကတော့အိန္ဒိယကိုမှားပြီးတော့ဆော့ဝဲကြီးရနောက်တစ်ဆင့်ကကြတော့ဘာဖြစ်လာလဲဆိုတော့အိန္ဒိယလူတွေပါခေါ်ပြီးတော့ဒီအမေရိကန်နိုင်ငံမှာခေါ်ပြီးတော့ company တွေမှာထည့်ပြီးတော့တုံးတာတွေနောက်တစ်ခါသူတို့ကိုယ်တိုင်လုပ်ငန်းတွေတည်ဆောင်လာတွေနောက် company ဖွဲ့လာတယ်အဲ့လိုတွေပါဖြစ်လာအဲ့လိုမျိုးတဖြည်းဖြည်းအိန္ဒိယတွေကဒုတိယမျိုးဆက်တတိယမျိုးဆက်ရောက်တဲ့အချိန်မှာပို့ပြီးတော့ဒီအနောက်ကမ္ဘာမှာကျွန်တော်နိုင်ငံရချမှာပို့ပြီးတော့ကြီးမားတဲ့ company အကြီးတွေမှာအခုလိုမျိုး CEO လို့နေရာကောင်းတွေရလာတယ်အဲ့လိုတွေဖြစ်လာဒါတော့လက်ရှိအိန္ဒိယရဲ့အခြေအနေပေါ့နော်စီသာစံဒေးဟဲ့This is the moment. ဟုတ်ပြီအဲ့တော့ကျွန်တော်ထပ်အကြောင်းတစ်ခုဆက်ပြီးတော့ကြည့်လိုက်ကြအောင်ပေါ့နော်။အဲ့ဒါတော့ပြည်သင်းနိုင်ငံရဲ့ဆန္ဒပြပွဲနဲ့ပတ်သက်တဲ့ဗီဒီယိုအကြောင်းပါခင်ဗျ။အဲ့ဒီဗီဒီယိုကိုကျွန်တော်လွန်ခဲ့တဲ့နှစ်ပတ်ကျော်သုံးပတ်လောက်ကတင်လာခဲ့တာပေါ့နော်။ပထမဆုံးတည်တင်ခြင်းဆက်ဆက်ခြင်းမှာကြည့်လိုက်တဲ့သူတွေကတော့ဘာပြဿနာမှမရှိဘဲနဲ့ချောချောမူမူကြည့်လို့ရလိုက်ပါတယ်။ဒါပေမဲ့နောက်ပိုင်းပေါ့နော်။နောက်နေ့ကနေစပြီးတော့အသက်16နှစ်ကျော်မှကြည့်လို့ရမယ်လို့နောက်တစ်ခါတချို့နိုင်ငံတွေဆိုရင်အသက်19နှစ်အောင်ကြည့်လို့မရဘူးလို့
ဥပဒေနိုင်ငံပုံမူတည်ပြီးတော့အမျိုးမျိုးသတ်မှတ်လိုက်ကြတာပေါ့နော်အဲ့တော့အဲ့ဒါတွေကကျွန်တော်လောက်တာမဟုတ်ပေါ့အဲ YouTube ကနေပြီးတော့သူက community guidelines အရာဆိုပြီးတော့သတ်မှတ်လိုက်ကြတာပေါ့ပြည်သင်းနိုင်ငံဆန္ဒပြပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေဖြစ်နေတယ်ဆိုတော့သူကပထမဆုံးအစ်င်နေနဲ့တည်သွားတယ်ဟုတ်တည်သွားတယ်ဆိုလို့ရှိရင်အဲ့ဒီအချိန်မှာဒီကျွန်တော်ဗီဒီယိုတစ်ခုမှမဟုတ်ပြည်သင်းနိုင်ငံရဲ့ဆန္ဒပြပွဲနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုတခြား media တွေကအကြောင်းအရာတွေတော့ like ပြီးတော့ပိတ်နေရပါတော့။ဘာလို့လဲဆိုတော့ဆန္ဒပြပွဲဒီတဲ့ပုံမျိုးမဖြစ်လောက်အောင်ဆိုပြီးတော့နောက်တစ်ခါဒီဟာဒီအကြမ်းဖက်မှုဖြစ်တဲ့တကြောင်ဒီတမန်သူတွေကျွန်တော်ထူးထူးဖြင့်လူငယ်တွေကျွန်တော်မမြင်သိဘူး။မြင်အဆင်မပြေဘူးဆိုပြီးတော့တို့တတ်မှတ်လိုက်ကြပါပါ။အဲ့ဒီဗီဒီယိုကြည့်ပြီးတဲ့သူလည်းသိမှာပါခင်ဗျာ။ကျွန်တော်ကူရန်လည်းဒီဟာဒီအဲ့လောက်ကြီးဒီရုံးရင်းစံခတ်ဖြစ်တာတွေနောက်တစ်ခါဒီဒွေးထွက်တန်ယုံဖြစ်တာတွေအဲ့လိုအပိုင်းတွေဘာမှမပါပါဘူးခင်ဗျာ။အဲ့သူကတော့မဟုတ်ဒီပြင်သစ်မှာဖြစ်တဲ့ဆန္ဒပြပွဲအကြောင်းအရာပြောနေရတဲ့တော့လက်ရှိအချိန်မှာဒီဟာလူငယ်တွေမမြင်သိဘူးဆိုပြီးဒါသူတို့တတ်မှတ်ချလိုက်တာပေါ့နော်နောက်တစ်ခါ YouTube ကနေပြီးတော့ကျွန်တော်ဖန်တီးတဲ့ဗီဒီယိုတစ်ခုကိုဒါ session နဲ့ကြုံမှကြည့်လို့ရမယ်ဆိုတော့ဒါကျွန်တော်တပထမဆုံးတင်ကြုံမှုတာပေါ့နော်များသောအားဖြင့်ကျွန်တော်ဗီဒီယိုတစ်ခုလုပ်တဲ့အချိန်မှာအသက်23နောက်တစ်ခါအသက်ကြီးတဲ့သူတွေနောက်တစ်ခါမိသားစုနဲ့အတူကြည့်လို့ရအောင်ဆိုပြီးတော့သုံးတဲ့စကားလုံးနောက်တစ်ခါပြတဲ့ဓာတ်ပုံဗီဒီယိုအစားဆင်ကျင်ပြီးတော့သုံးပါတယ်ခင်ဗျာအစင်ပြေမဲ့ဟာလေးတွေနောက်ကလူကြားထဲမှာမရိုင်းမဲ့ဟာမျိုးလေးတွေရွေးပြီးတော့ကျွန်တော်သုံးတာပါခင်ဗျာဒါမဲ့ဒီကတော့ YouTube ကတက်မလိုက်တဲ့အချက်လက်ဖြစ်တဲ့ကြောင့်ကျွန်တော်အနေနဲ့ဘယ်လိုမှငင်းဆန်လို့မရဘူးနော်ဒီသူတို့ရဲ့ service ကိုသုံးမယ်ဆိုရင်သူတို့ရဲ့ platform မှာပြမယ်ဆိုရင်သူတို့တက်မထားတဲ့ဥပဒေကို line နဲ့ဝင်တော့ကျွန်တော်မှတာဝန်ရှိတာပါနော်ဟုတ်ပြီတကယ်လို့များနောက်ပိုင်းအဲ့လိုမျိုးအရာတွေကြုံရအောင်ဘယ်လိုလုပ်မလဲကိုတော့ကတော့ဖန်တီးတဲ့အချိန်မှာလူတိုင်းကြည့်တင်တယ်ကြည့်လို့လည်းအစင်ပြေတယ်သိရှိထားတဲ့ဆိုတဲ့အရာမျိုးတွေဒါအချိန်ယူပြီးတော့အချိန်ကုန်ခံပြီးတော့ဖန်တီးတာဒါမဲ့အဲ့ဒီမှာတိတိကျကျလူတိုင်းကြည့်ခွင့်မရအောင်ပြတ်တောက်ခွင့်မရအောင်ဆိုရင်နော်နောက်ပိုင်းနေဆိုတကယ်လို့များအဲ့လိုမျိုးကြုံရတဲ့ရှိတော့ source တိရတဲ့ရှိတော့ Facebook page ဖြစ်ဖြစ် Telegram မှာဖြစ်ဖြစ်ကျွန်တော်တင်ဖို့ကြိုးစားမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီအဲ့ဒါနဲ့ပတ်သက်လို့အဲ့ link တွေကိုလည်းကျွန်တော်ဒီ video မှာအောက်မှာချထားပေးမှာဖြစ်ပါတယ်ခင်ဗျာတကယ်လို့ပုံမှန်တိုင်းဆိုတော့ကျွန်တော် YouTube မှာပဲတင်မယ် YouTube ကတင်တာလက်မခံတော့အစ်စင်မပြေဘူးဆိုရင်တော့အဲ့ဒီဘက်ကိုတချို့ video လေးတွေပြောင်းတင်ဖို့ကြိုးစားမှာဖြစ်ပါတယ်ခင်ဗျာဒီတစ်ခေါက်တင်လိုက်တဲ့ပြသစ် video ကတော့ဒါမတက်နိုင်ဘူးပေါ့နော်နောက် video ကစပြီးတော့တကယ်လို့များအစ်စင်မပြေအဲ့လိုမျိုးလုပ်ဖို့အစီအစဉ်ရှိတယ်ဆိုတော့ပြောပြတာပါခင်ဗျာဟုတ်ပြီအဲ့ဒီမှာ media နဲ့ပတ်သက်လို့ကျွန်တော်ကြုံတွုံးလေးပေါ့နော်ဘလို့လေးလာရမယ်ဘလို့ကြည့်ရမယ်ဆိုတာလေးကိုကျွန်တော်နမူနာတစ်ခုအနေနဲ့ပြပြသွားမှာဖြစ်ပါတယ်ခင်ဗျာအများကြီးရှိတယ်ဆိုမှအဲ့ဒီအရာတစ်ခုပေါ့နော်ဟုတ်ပြီကျွန်တော်များသောအားဖြင့်ကျွန်တော်တရင်နေကြည့်တဲ့အချိန်မှာတရင်ကိုကျွန်တော်စာဖတ်ကြတာများလားဟုတ်ပြီအမေရိကန်နိုင်ငံရဲ့ဝင်ကြီးကတရုတ်ကိုသွားလေတယ်အဲ့မှာမီဒီယာပေါ်မူတည်ပြီးတော့ဟာတရုတ်ကိုသွားပြီးတော့ဒါနှုတ်ဆက်တာလားသွားတောင်းမှန်တာလားဒါမှဘာသွားလောက်တာလဲအမျိုးမျိုးရေးကြဘလို့ကြောင်းရတယ်ဖြစ်ခဲ့လဲဘလို့အချိန်နေရှိလဲဆိုတော့သိကြမကြည့်ကြနောက်ဆုံးစာအုပ်ပဲကျွန်တော်ဖတ်လိုက်ကြတယ်။သတင်းဌာနတင်တဲ့သတင်းကောင်းစင်ပဲဖတ်လိုက်ကြ။ဟုတ်ပြီ။အဲ့တော့အဲ့ဒါကိုနားလည်ဖို့ဆိုရင်တခါကြလို့ရှိရင်ကိုယ့်အကူလည်းဗီဒီယိုလေးတော့တည်တည်ချာနားလည်အောင်ကြည့်ဖို့လိုပါတယ်။ဟုတ်ပြီကျွန်တော်ပထမဆုံးဗီဒီယိုလေးတစ်ခုကျွန်တော်ပြပေးပါမယ်ခင်ဗျ။အဲ့ဒီဗီဒီယိုကြည့်ကြည့်ပါခင်ဗျ။ I see you. Very good. I saw you on the morning the aircraft. Yes, and a couple of stops. Anchorage to Tokyo. Here we have a stop over. Thank you.ဟုတ်ပြီဒီဗီဒီယိုလေးကိုကြည့်ရတဲ့အချိန်မှာဘာများထူးကြတာများသတိထားမိကြလဲမသိတော်တော်များများကတော့ပုံမှန်အတိုင်းပဲကြည့်မိကြမှာပါဘာမှထူးကြတော့အဲ့လောက်ကြီးသတိထားမိကြမှာမဟုတ်ပါဘူးဟုတ်ပြီကျွန်တော်တစ်ချက်ချင်းကြည့်လိုက်ကြအောင်သူအဲ့ဒါကြည့်ဖို့ဆိုရင်မီဒီယာဘာဝနေဖို့ရေနောက်တစ်ခါဒီနိုင်ငံခြားရေးဌာနရေနောက်တစ်ခါဒီတန်တမာနေအလုပ်လုပ်တဲ့ပုံစံအခြေခံအချက်လက်လေးတော့တီးဖို့လိုတာပေါ့နော်ဟုတ်ပြီအဲ့ဒီမှာဒီဗီဒီယိုကြည့်ရမယ်ဆိုအမေရိကန်နိုင်ငံခြားရေးဝန်ကြီးတရုတ်ကိုလာတယ်သူကခီးစင်စားပါလားလာကြည့်တဲ့သူကတရုတ်နိုင်ငံခြားရေးဝန်ကြီးအစ်စ်ပေါ့နော်ပထမဆုံးအစ်စ်နေစကားပြန်မခံတာပေါ့သူလှမ်းပြီးတော့မိလိုက်တယ်အဲ့ဘလို့လဲလေးမြန်စီရတာအဆင်ပြေလားအတတရလာအဲ့လိုမျိုးပုံစံပေါ့နော်စကားပြန်မခံမနဲ့ပြောတဲ့အားသာချက်ကဘာလဲဆိုတော့သူကတော့နိုင်ငံခြားမှာလည်းကြောင်းတက်ဖို့လို့ပြောနေတာပေါ့နော်အင်္ဂလိပ်စကားလည်းနော်ဘယ်လိုပဲဖြစ်များသောဖြင့်စကားပြန်ခံပြီးတော့ပြောကြတာများလားပေါ့နော်အစင်လာရအဲ့ဒီမှာစကားပြန်မခံမနဲ့ပြောတယ်ဆိုရင်ဘာအားသာချက်ရှိလဲဆိုတော့သူစကားပြန်ခံမယ်ဆိုလို့ရှိရင်တော့ပုံမှန်သတ်မှတ်ထားတဲ့အကြောင်းအရာတွေပဲဒါရုံးဆန်းဆန်းတန်တမာဆန်းဆန်းစကားတွေပဲပြောကြတာပေါ့နော်စကားပြန်မခံတော့ဆိုလို့ရှိရင်အာဘယ်လိုလဲနေကောင်းလားတငယ်ချင်းအဟောင်းပြန်တွေးတဲ့ပုံစံမျိုးနှုတ်ဆက်ကြတာပေါ့နော်အဲ့ဒီပထမဆုံးနေမှာသူကပြေပြေရှိရှိမဲ့ပြေပြေရှိရှိမဲ့သူကနှုတ်ဆက်တယ်ပြီးတော့အခန်းထဲရောက်လာပြီဟုတ်ပြီအဲ့ဒီမှာသတိထားမိကြလားမသိဘူးခင်ဗျအဲ့မှာမျက်မှန်တက်ထားတဲ့လူတယောက်ထိုင်နေတာမျက်မှန်အမဲတက်ထားတာပါကျွန်တော်ဘယ်လိုပဲစဉ်းစားစဉ်းစားတန်တမန်လောကမှာကျွန်တော်မျက်မှန်အမဲတက်ပြီးတော့ဇပွဲဝမ်းမှာထိုင်နေအစည်းအဝေးမှာထိုင်နေဆိုတာမရှိပါဘူးထုံးစံမရှိပါဘူးတယောက်ကလည်းပုံမှန်ဆိုရင်ချွတ်ကန်ပါဘာမင်းမပါလောက်တာလဲဆိုတော့နေရာကိုကြည့်ပါနိုင်ငံညာရေးဝင်ကြီးနဲ့တယောက်ကျော်မှာထိုင်နေတာပါအဲ့တော့သူ့ရာလူဒီမသေးဘူးသူဒီအကောင့်သေးသေးတည်းမဟုတ်ဘူးဆိုတော့တည်ကြတယ်အရေးပါတဲ့သူတယောက်ဆိုတော့တည်ကြတယ်နောက်တစ်ခါတန်တမန်လောကမှာဘယ်သူမှမျက်မှန်အမေးတက်ပြီးတော့ထိုင်တာမရှိပါဘူးအမေရိကန်ရှင်းပြမယ်ဆိုရင်ဒီဘက်မှာနည်းနည်းလေး
တော့ကြိုးလိုက်တာပေါ့တော့တိကအသိကြီးခံလိုက်တယ်ဘာမှဖြစ်ဘူးရတယ်အေးစစ်စစ်ပဲဘာဖြစ်လို့လဲဆိုတော့တော့အရင်တော့ကဒီတရုတ်နဲ့အမေရိကန်နဲ့ဂျာမန်တန်တမန်ကိစ္စနဲ့ပတ်သက်လို့ပြဿနာအကြီးကြီးတက်ဖို့ပါ2021ပတ်ဝန်းကျင်လောက်ကပါအဲ့တော့ကဒီဘိုင်ဒန်အစိုးရတက်လာခါစားအချိန်ပေါ့နော် Our deep concerns with actions by China including in Xinjiang Hong Kong Taiwan cyber attacks on the United States economic တော်တော်လေးအပေါ်နေဆက်ဆံတာပါသူကအာငါတို့နိုင်ငံရဲ့ဝင်ကြီးကတော့အမေရိကန်နိုင်ငံရဲ့ဝင်ကြီးကတော့မင်းတို့တရုတ်နိုင်ငံမလာနိုင်ဘူးမင်းတို့တွေ့ကျင်တယ်ဆိုရင်တော့နည်းနည်းလေးငါတို့အချင်းရတဲ့အချင်းလေးမှာမင်းတို့တွေ့ပြီမယ်မြို့အကြီးတောင်ခေါ်တာမဟုတ်ဘူးနော်အလက်စကာကိုလာတွေ့လို့ပြောတာအလက်စကာမှာလမ်းကြုံနေမင်းတို့အဲ့မှာလာတွေ့ဆိုတရုတ်ကလည်းလာပြီးတယ်အဲ့တော့အလက်စကာမှာလာတွေ့တွေ့တဲ့အချိန်မှာဘာဖြစ်လဲဆိုတော့ဆက်စချင်းအမေရိကန်ဘက်ကစပြီးတော့ဖြေပြီးတော့ဆိုဟာငါတို့ဒီမီဒီယာသမားတွေငါတို့နိုင်ငံကလွတ်လပ်စွာသတင်းရယူခွင့်ရှိတယ်မီဒီယာသမားတွေအခန်းထဲမှာနေပြင်မထွက်နဲ့ရတဲ့သတင်းယူလို့ပြောတရုတ်ကလည်းအာရတယ်လေအဲ့ဒါဆိုလဲငါတို့မီဒီယာသမားတွေလည်းတောက်လျှောက်နေအကုန်ယူမယ်ဆိုတဏ္ဍာရီလောက်ဒီတရုတ်နဲ့အမေရိကန်နဲ့ရန်ဖြစ်တဲ့စကားတွေတကဘာလုံးပြန့်သွားတကဘာလုံးမသိသွားတာအဲ့ဒီအချိန်မှာတရုတ်ဘက်ကလည်းကျွန်တော်နီးပညာပိုင်းဆိုင်ရာပေါ့နော်ဆီမီကွန်ဒက်တာတို့နောက်တစ်ခါတို့ဒီတရုတ်ကကိုဗစ် -19 ပေါ့နော်ပန်ဒမစ်ကနေပြီးတော့ရုံထွက်လာတာမကြားသေးဘူးအဲ့တော့စီးပွားရေးအဆင်ပြေမှုတွေအများကြီးရှိအဲ့တော့ကြောင့်အမေရိကန်နဲ့ကောင်းကောင်းမွန်မွန်စီးပွားရေးလုပ်ချင်တယ်အဲ့ဒါကြောင့်အောက်ကနေနေတယ်ပထမပိုင်းဒါမှမဟုတ်အမေရိကန်ဘက်ကနေပြီးတော့စပြီးတော့ဖြေးတာပေါ့နော်အဲ့မင်းတို့တွေဝီဂါမွတ်စလင်တွေကိုဖိနှိပ်မှုတွေရှိတယ်လူခွင့်ချိုးဖောက်မှုတွေအများကြီးရှိတယ်နောက်တစ်ခါထိုင်ဝမ်မင်းတို့တွေအဲ့လောက်ကြီးလူပေါင်းမွားနေဆိုတာမျိုးကတကယ်ကဘာပေါ်မှာလူများရှိမှသူကစပြီးတော့မီဒီယာတွေရှိမှအဲ့လိုမျိုးပြောတာပေါ့တော့တရုတ်ကလည်းပြန်ပြောပေါ့နော်အဲ့တော့သူတို့နှစ်နိုင်ငံရဲ့ရန်ဖြစ်တဲ့ဟာဒီတကဘာလုံးကနေလှမ်းပြီးတော့မြင်လိုက်ကြတာဟာသူတို့အချင်းချင်းစိုးပါလားဆိုအဲ့အကွေးပြေးကစလာဟုတ်ပြီတဖြည်းဖြည်းနောက်ပိုင်းကြာလာတဲ့အချိန်မှာဟာဒါဆိုရင်တော့မဖြစ်သေးဘူးဒီထိုင်ဝမ်အရင်းနဲ့ပတ်သက်လို့အမေရိကန်နဲ့တရုတ်နဲ့စစ်ဖြစ်သွားနိုင်တဲ့အခြေအနေဆိုတာဖြစ်လာနိုင်တယ်အဲ့လိုမျိုးတနိုင်ငံနဲ့တနိုင်ငံကြားမှာအဆင်မပြေမှုတွေအထင်လွဲမှုတွေတကတော့ချက်မှုအမားတွေမဖြစ်အောင်ဆိုပြီးတော့ကောင်းမွန်တဲ့ဆက်ဆံရေးတစ်ခုပြန်လဲတည်ဆောက်ကြမယ်ဆိုပြီးတော့ဒီလိုမျိုးခီးစဉ်ကိုစပြီးတော့ဖန်တီးရပါခင်ဗျဟုတ်ပြီအဲ့ဒီမှာပြောစရာတစ်ခုရှိတာပါလဲဆိုတော့တော်တော်များများအထင်လွဲနေတာတစ်ခုကကျွန်တော်ဒီ Donald Trump လက်ထက်တုန်းကတရုတ်ပေါ်မှာတော်တော်လေးကိုတင်းကျပ်တယ် Donald Trump သာရှိရင်တရုတ်ကဒါတော့လူပန်းမွားရေးအဲ့လိုမျိုးပြောကြတဲ့သူတွေရှိပါတယ်ခင်ဗျဟုတ်ပြီ data အချက်လက်နဲ့ပြန်ကြည့်မယ်ဆိုရင်ကျွန်တော်အခုအမေရိကန်နိုင်ငံမှာသမ္မတဂျိုးဘိုင်ဒန်တာဝန်ဆယူတဲ့အခြေအနေနဲ့စပြီးတော့သူ့အစိုးရအဖွဲ့ဆလာတဲ့အခြေအနေနဲ့စပြီးတော့အခုဒီပထမအဦးဆုံးပေါ့နော်အစင်းမြင့်ရာထူးတွေကနေပြီးတော့ဝင်းကြီးတယောက်လှုပ်ပေးတယ်ဆိုတာဒါပထမအဦးဆုံးတစ်ချိန်မှာတရုတ်ကိုလွှတ်တာအဲ့ဒီကတွားတဲ့ချိန်ကတာဝန်ဆယူတဲ့အခြေအနေကြီးမယ်ဆိုရင်နှစ်နှစ်နဲ့9လကြာပါတာအဲ့လောက်ကြာတာပါအဲ့ဒီတွင်မှာတယောက်မှအစင်းမြင့်ရာရှိတရုတ်ကိုမသွားတာပေါ့ဟုတ်ပြီအဲ့တော့ပြန်ကြည့်မယ်ဆိုရင်ဒေါ်နယ်ထရမ့်လက်ထက်ကကြာဒေါ်နယ်ထရမ့်ကသူ့တာဝန်ဆယူပြီးတော့ဒီသမ္မတဆဖြစ်လာပြီးတော့ဆယ်လအတွင်းမှာပဲကျွန်တော်တရုတ်နိုင်ငံကိုသွားတာပါသူကိုယ်တိုင်သွားတာပါအဲတော့တချို့တရားကြတော့ဟာဒေါ်နယ်ထရမ့်ကတရုတ်ဆိုလို့ရှိလို့ရှိရင်အဆင်မပြေဘူးဂျိုးဘိုက်ဒန်ကတရုတ်နဲ့အဆင်ပြေတယ်လို့ပြောကြတကယ်တကယ်ပြောမြင်ပါဒေါ်နယ်ထရမ့်နဲ့ဆိုင်ဂျိုးဘိုက်ဒန်ပို့ပြီးတော့တရုတ်ပေါ်မှာတော်တော်လေးကိုတင်းတင်းမာမာဆက်ဆံတဲ့အခြေအနေရှိတာပါခင်ဗျဟုတ်ပြီအဲ့ဒီမှာကျွန်တော်ဒီခုနအကြောင်းလေးဆက်ပြီးတော့ကြည့်လိုက်ကြအောင်ပါနော်အဲ့ဒီမှာခုနမျက်မှန်အမင်းနဲ့ထိုင်နေတယ်တရုတ်ကခွင့်ပြုတဲ့သဘောတူတယ်ဟုတ်ပြီတော့ကျွန်တော်ပုံမှန်တန်တမန်လောကမှာဆိုလို့ရှိရင်ဘာလို့ဆိုအစီဝေးခန်းထဲမှာလူတွေ送လိုက်ပြီဆိုလို့ရှိရင်ဟုတ်ပြီလူ送လိုက်ပြီတပုံရိုက်ခံရမယ်ပြီလို့ရှိရင်ဘာစပြောလဲဆိုတော့အာဟုတ်ပြီဒီကနေ့ရဲ့ဒီဘေကျင်းပေါ့နော်ဒီတရုတ်နိုင်ငံဘေကျင်းရဲ့ရာသီဥတုကတော့တော်တော်လေးကိုတသက်ရရှိပါတယ်ကောင်းကောင်းမွန်မွန်ရှိပါတယ်နှုတ်ဆက်စကားပြောတာဆာရွက်ကန်ပြီးတော့ဟုတ်ပြီပြောပြီဆိုလို့တပုံနေပါတယ်ကြပြီးမီဒီယာတွေအားလုံးအပြင်ထွက်တကားပိတ်လိုက်တယ်အဲ့ခါကျမှအစီဝေးရစတရုတ်ကအဲ့လိုမို့ကြဒီတစ်ခေါက်ကအဲ့လိုဘာမှမဖြစ်မီဒီယာတွေအကုန်ထွက်ပြေးလိုက်အရင်တော့ကဒီအလက်စကာမှာဖြစ်ခဲ့တဲ့ပြဿနာမှာမဖြစ်ချင်တရုတ်ကကောင်းကောင်းအကုန်လုံးလိုက်လျောပေးတဖြည်းတဆင့်ရှော့ချပေးတယ်အဲ့လိုမျိုးဆက်ဆံလိုက်ဟုတ်ပြီသူအခီးစဉ်နှစ်ရက်ပါနောက်တစ်ရက်ရောက်လာဟုတ်ပြီနောက်တစ်ရက်ကျတော့နောက်ထပ်ဗီဒီယိုတွေကိုကျွန်တော်ဆက်ပြီးကြည့်လိုက်ကြအောင်ပါနော်ဟုတ်ပြီဒါတော့နောက်တစ်ရက်ကဗီဒီယိုပေါ့နော်ဒီဗီဒီယိုထဲမှာတော့ကျွန်တော်မြန်မာပြည်ကလူတွေများသိကြမှာပါဝမ်ကြီးပါသူကတော့တရုတ်နိုင်ငံရဲ့နိုင်ငံခြားရေးနဲ့ပတ်သက်မဲ့အဲ့ဒီမူဝါဒနဲ့ပတ်သက်မဲ့ဆိုရင်တော်တော်လေးအဓိကကြတဲ့သူပါသူကအရေးပါတဲ့သူတယောက်ပါအဲ့ကဘာပေါ်မှာအရေးကြီးပြီဆိုရင် तू ကခီးထွက်ပြီးတော့သွားပြီးတော့အဲ့နိုင်ငံမှာစကားပြောရတယ်ပါလေလောက်တာပါတော်တော်လေးကိုအရေးပါတဲ့လူတယောက်ပါနိုင်ငံသားရေးမှာဟုတ်ပြီနောက်တစ်ခါသူ့ရဲ့ပုံစံကြည့်လိုက်မယ်ဆိုရင်ဗီဒီယိုမှာမြင်တာတာပါလေဆိုတော့ဧည့်သည်မျက်နှာကို तू မကြည့်ပါဘူးလုံးဝနှုတ်မဆက်ပါဘူးပြုံးပြတာလုံးဝမရှိဘူးတစက်မှမပြောဘူးလက်ဆွဲနှုတ်ဆက်တယ်မျက်နှာကိုမကြည့်ဘူးပြီးရင်သွားသူရှေ့ထွက်သွားတယ်ဒီလက်ပြတာအစား तू မီဒီယာသမားတွေပဲလက်ပြသွားတာအဲ့လိုပုံစံမှာအဲ့တော့ဟာဘာလဲတယောက်ကအပေါ်ကနေဆက်ဆက်မိလားဆိုအဲ့လိုမျိုးတွေဖြစ်လာတမင်တကာလောက်တာပါဟာတရုတ်နိုင်ငံကြီးမူဝါဒအဲ့လိုပါသူကအပြုံနဲ့အမအပူနဲ့အေးအဲ့လိုမျိုးလုပ်တဲ့အချင်းရှိပါအဲ့တော့တကဘာလုံးမီဒီယာသမားအကုန်လုံးမျက်စိလေးထွက်သွားဟာဟုတ်ပြီပထမတော့တရုတ်ကဟာပြုံးမှုရှိနေကောင်းအောင်မွန်ကြိုးဆိုးတယ်နောက်တစ်ရက်ကျတော့ခက်တိတိပဲအပေါ်စီကနေရီတော်မကြီးပြောတော့မပြောခုနကပြောခဲ့သလိုပဲတစ်ဖက်သူကမျက်နှာတော့မျက်စိတော့မကြည့်ဘူး
တော့ဒီဘက်ကလည်းအဲ့ဒီဟာနဲ့လိုက်ပြီးတော့ဆက်ဆံရတာပါနိုင်ငံညာရေးဆိုတော့ဟောတရုတ်နဲ့ပတ်သက်လာပြီဆိုရင်ဟာဘလို့စဉ်းစားနေရလဲဘာဖြစ်ချင်နေဆိုတာဒါသူပေးချင်တဲ့ message ကဘာလဲဆိုတာတကဘာလုံးကမျက်စိလေသွားတာပါအဲ့ဒါမျိုးလောက်တာပါတရုတ်ကရည်ရွယ်ချက်ရှိရှိကိုလောက်တာပါဘာလို့လဲဆိုတော့ဒီ why ဆိုတာဘသူ့ကိုဘလို့ဆက်ဆံရမယ်ဘယ်အချိန်မှာဘလို့မျိုးပုံစံနဲ့နေရမယ်ဆိုတော့ကောင်းကောင်းသိတဲ့သူပါအဲ့တော့အရင်သူ့ဗီဒီယိုပြန်ကြည့်မယ်ဆိုရင်လည်းသူဘလို့လက်ဆွဲနှုတ်ဆက်တာနောက်တစ်ခါသူ့ရဲ့အမူအရာတွေပုံစံတွေကတိတာပါလေလုံးဝကွဲပါလေဒီနေ့နဲ့အဲ့ဒါမျိုးကြည့်ရတာဒါနမူနာတစ်ခုအနေနဲ့ပြောတာပါအဲ့ဒါမျိုးပြောမယ်ဆိုရင်တော့အများကြီးပဲပေါ့နော်ဒီဗီဒီယိုလေးနောက်ဆုံးပန်းကိုတော့ပါမယ်ခင်ဗျနောက်ဆုံးပန်းကတော့ပါလဲဆိုတော့ဒီကျွန်တော်ပုံမှန်ဆိုလို့ရှိရင်တော့ Hollywood တို့အနုပညာသတင်းတွေကျွန်တော်ပြောလို့ပြောတာမရှိပါဘူး။ဒါပေမဲ့အခုကနိုင်ငံရေးနဲ့ပတ်သက်နေလို့ကျွန်တော်ပြောပြတာပါခင်ဗျာ။ Hollywood မှာကျွန်တော်ဒီသတင်းတွေမှလည်းမြင်ကြမှာပါခင်ဗျာ။ကျွန်တော်ဒီမြန်မာနိုင်ငံအနေနဲ့နားလည်လို့အောင်ပြောမယ်ဆိုတော့ကျွန်တော်ဖျက်လျှောက်လို့ပုံစံမျိုးပေါ့နော်။အနောက်ကနေပြီးတော့အဲလူတွေဖျက်လျှောက်ကြတယ်။ Hollywood မှာအဲ့ဒါကြီးလည်းသူတို့အရေးပါပါတယ်။သူတို့အခန်းကဏ္ဍ။နောက်ပိုင်းဒီရုပ်ရှင်စတူဒီယိုကြီးတွေကဘာလုပ်လဲဆိုတော့သူတို့ပတ်စံမပေးတော့သူတို့မျက်နှာတွေကိုသုံးမယ်။သူတို့နေရာမှာ AI နဲ့အစားထိုးလိုက်မယ်။အဲ့တော့ကျောင်းနောက်ပိုင်းသုံးတဲ့သူရဲ့မျက်နှာပုံစံနဲ့ပတ်သက်လို့ပတ်စံမပေးနိုင်ဘူးဆိုပြီးပြောတာပါအဲ့တော့ဆန္ဒပြကြငါတို့ကဒီဝင်ဝင်နဲ့ယက်တီနေရတာအဲ့တော့အဆင်မပြေဘူးအဲ့တော့ဒီဖျက်လျှောက်ဒီဘက်ကလည်းဒီမင်းသားနာမည်ကြီးမင်းသားကြီးကလည်းယက်တီပါတာဟုတ်တယ်ရုပ်ရှင်စတူဒီယိုအကြီးတန်းမင်းတို့လောဘကြီးလုံးတယ်လို့ပြောတာဒါပေမဲ့ဟုတ်ပြီရုပ်ရှင်ထုတ်လို့ရေးဒီဘက်ကပြန်ကြည့်မယ်ဆိုရင်ဆိုတော့ဒီလွန်ခဲ့တဲ့နှစ်တည်းမှာပေါ့နော်ကျွန်တော်ဒီ COVID-19 pandemic ဖြစ်လာတဲ့ရုပ်ရှင်နဲ့အကုန်လုံးပေးလိုက်ရတယ်ရုပ်ရှင်ထုတ်လို့ရေးအဆင်မပြေအကုန်လုံးရှုံးတာမတော်ဘလို့စွန့်စားခဲ့လဲဆိုအဲ့တော့ဒီ Netflix တို့ပေါ့နဲ့ပေါင်းပြီးတော့ဒီ streaming service ပေါ့နော်ကျွန်တော်ဒီ internet ကနေပြီးတော့ online ပေါ်မှာလွှင့်ကြတဲ့အဟာမျိုးတွေတော့လုံးလို့အဲ့တော့ပတ်စံအကုန်ကြခံပြီးတော့ကြိုက်တယ်ဒါပေမဲ့ရုပ်ရှင်ဝင်ရတဲ့ဝင်ငွေတွေတော့မရအခုမှရုပ်ရှင်တွေပြန်ဖွင့်လာအဲ့တော့သူညီပေါင်းစုံနဲ့သူတို့ရှုံးခဲ့တဲ့အရှုံးတွေပြန်ပြီးတော့ကာမိခြင်းနဲ့အမျက်ပိုလို့ခြင်းတော့ဟောတစ်ဖက်နဲ့တစ်ဖက်ကြမ်းအဆင်မပြေဖြစ်လာအဲ့တော့ဆန္ဒပြလာ No contract no peace အဲ့တော့နှစ်ဖက်လုံးမှာအခက်အခဲကိုစီနဲ့ကိုဘကကြည့်မယ်ဆိုတော့ကိုကကိုမှန်နေကြတာပဲပေါ့နော်အဲ့တော့ကြောင့်ညှိလို့မရသေးပဲနဲ့ဒီဆန္ဒပြဝဲတွေကအခုချိန်ထိဖြစ်နေပြီးတော့ရေရှည်ကြနေခဲ့တာပါဒါပေမဲ့ထပ်ပြီးတော့ရေရှည်ကြမယ်ဆိုလို့ရှိရင်ဆက်ဆက်ပြီးတော့ထိခိုက်သွားနိုင်တဲ့နေရာတွေကလည်းအများကြီးရှိတာပါဘာလို့လဲဆိုတော့ရုပ်တရက်ကြည့်လိုက်မယ်ဆိုရင် Hollywood ကကျွန်တော်ရုပ်ရှင်မဲထုတ်နေတာမဟုတ်ဘူးလားရုပ်ရှင်ုံတွေပဲထိခိုက်မှာမဟုတ်ဘူးလားဆိုတော့မကပါဘူးခင်ဗျဆက်ဆက်နေတဲ့အရာတွေအများကြီးပါပဲခင်ဗျဥပမာကျွန်တော်ရုပ်ရှင်တွေမကပဲနဲ့ TV အစီအစဉ်တွေဘုရားပတ်သက်နေတဲ့အရာတွေလည်းအများကြီးရှိပါသေးတယ်ခင်ဗျအဲ့ဒီအကုန်လုံးရန်နာရမယ်ဆိုလို့ချင်းဒီကြည့်မဲ့သူတွေကလည်းဥမာ online ကြည့်မယ်ဆိုရင်လည်းဘာအစီအစဉ်အသစ်မှလည်းကြည့်လို့မရပါလားဘာအစီအစဉ်အသစ်မှလည်းမလာပါလားဆိုပြီးတော့ဖြစ်လာမယ်နောက်တစ်ခုကနိုင်ငံရေးနဲ့ပတ်သက်မှုပါကျွန်တော်အဲ့ဒီပိုင်းလေးအထူးကပြောချင်တာပါကျွန်တော်ဒီတော်တော်များများသိရတဲ့အတိုင်းပဲ American နိုင်ငံမှာ Republican နဲ့ Democratic Party နှစ်ခုရှိတယ် Hollywood ကဘယ်ဘက်ကလဲဆိုတော့များသောအားဖြင့် Democratic Party ဘက်ကယက်တီတာများတာပါခင်ဗျတော်တော်များများဟိုဘက်က Republican ဘက်က Donald Trump ဆိုရင်သူတို့ကအမြဲတမ်းပြောင်းနေကြပါဒါမဲ့ Donald Trump ကလည်းခက်တီတီပဲ If you're a famous person, if you're a star and I'm not referring to myself, I'm saying သူတို့တွေကမဲဆွဲတဲ့အချိန်မှာပတ်စံနေအများကြီးကုန်တာပါခင်ဗျာ American နိုင်ငံတနိုင်ငံလုံးပတ်သွားမယ်ဆိုရင်သူတို့ကကိုယ်ပိုင်လေနေနဲ့ပတ်ပြီးတော့သွားကြတာပါအဲ့တော့ပတ်စံအများကြီးကုန်တယ်နောက်တစ်ခါကျွန်တော်ပွဲတွေလုပ်မယ်ဆိုတာနေရအကျယ်လေးမှာလုပ်ကြတာပါအဲ့တော့အဲ့ဒီအခမ်းအနားတွေပတ်စံနေအများကြီးကုန်တာပါအဲ့တော့မဲဆွဲတယ်ဆိုတာပတ်စံအများကြီးကုန်တာပါ American နိုင်ငံမှာအဲ့လိုပဲအလှခံတဲ့ဝင်ငွေတွေကလည်းသူတို့အများကြီးရတာပါအဲ့မှာ Donald Trump ကကြတော့ Hollywood ကလူတွေနဲ့သူတို့မပတ်သက်ပါဘူးလို့ဒီ Hollywood ကလည်းသူတို့ထောက်ခံတဲ့သူလည်းအများကြီးမရှိလာပဲနဲ့ပတ်စံလည်းအဲ့ဒီကနေပြီးအများကြီးမရဘူး။သူက game ဆိုင်ဘူး။သူရတဲ့နေရာတသက်ပေါ့နော်။ဒါပေမဲ့ Democratic Party ကဆိုလို့ရှိရင် Hollywood ကတော့ short အကြီးကျယ်နောက်ကွယ်နေထောက်ပံ့ပေးတာပါ။ဥပမာမြင်သာရဆိုလို့ရှိရင်ဒီ Obama လက်ထက်တုန်းကပေါ့နော်။ George Clooney ပေါ့နော်။သူကတကယ်နာမည်ကြီးမြင်သာဖြစ်တဲ့အတွက်ကြောင့်သူကသူ့အိမ်အကြီးမှာသူ့ရဲ့ဆန်အိမ်မှာညစာစားပွဲလုပ်တယ်။ညစာစားပွဲကိုလာမယ်ဆိုရင်တော့တယောက်ကိုဗမာငွေနဲ့ဆိုလို့ရှိရင်တော့သိန်း900နဲ့တစ်ဆောင်ကြာရှိပါတယ်အဲ့ဒီတော့အာပါလဲဆိုတော့ဒီ Democratic Party ကသမရအိုဘားမားအတွက်ရံမုံငွေပါဆိုပြီးပြောတယ်။အဲ့တော့အိုဘားမားက George Clooney ရှင်းပြီးတော့တညာတဲ့နဲ့ဒေါ်လာကိုစမ်းနေချီပြီးတော့ရတာပါ။အဲ့လိုအလှူခံပေးတာပါ။ဘာဖြစ်လို့လဲဆိုတော့ဒီ Hollywood ကနာမည်ကြီးတရုတ်ဆောင်တွေရဲ့ဒီကဘာကျော်တွေရဲ့အရှိန်အဝါတအားကြီးတာပါခင်ဗျာ။သူတို့ရဲ့အရှိန်အဝါကိုအသုံးပြုပြီးတော့တခါအဲ့လိုမျိုးညစာစားပွဲကိုလာတက်ကြတဲ့သူတွေအဲ့အတွက်ပတ်စံပေးတဲ့သူတွေထောက်ခံတဲ့သူတွေလည်းအများကြီးရှိတာပါ။အဲ့ဒါကြောင့်သူတို့အလှူခံပေးမယ်ဆိုလို့ရှိရင်ဒီ Party တော့ကအများကြီးအကျိုးရှိတာပါ။အဲ့ဒါတော့ဒီအိုဘားမားလက်ထက်မှာလုပ်ပေးတာပါနော်။အခုဒီ Joe Biden လက်ထက်မှာလည်းသူကဒီ American နိုင်ငံမှာတခုရှိရပါလားဆိုတော့ TV မှာကြွညာအနေနဲ့လွှင့်တယ်မဲဆွဲတာလေအဲ့ဒီဒီ Joe Biden အတွက်ကြွညာကိုဘယ်သူကနောက်ခံစကားပြောပေးလဲဆိုတော့ Brad Pitt ကနေပြီးတော့နောက်ခံစကားပြောပေးတာပါအဲ့ဒါတအားကွာပါတယ်အ
အဲ့တော့အခုဆိုလို့ရှိရင်ဟိုလိုကအဲ့လိုမျိုးတဖြည်းဖြည်းရက်ဆိုင်နေပြီအလုံးမလုံးနိုင်ဘူးဒီပုံစံအတိုင်းဆက်သွားမယ်ဆိုလို့ရှိရင်ဒီဂျိုးဘိုင်ဒန်ဘက်မှာဒီမိုကရက်တစ်ပါတီဘက်မှာကျွန်တော်ဒီရန်ပုံငွေရရှိဖို့အခက်အခဲအများကြီးရှိတာပါလက်ရှိအချိန်မှာတော့ကျွန်တော်ဂျိုးဘိုင်ဒန်ကနည်းနည်းပို့ပြီးတော့တာနေတာပါဝင်ငွေမှာဒီရန်ပုံငွေမဲဆိုတဲ့အချိန်မှာသူ့ကိုပို့ပြီးတော့လှူကြတာပါဒိုနယ်ထရမ့်က Republican Party ထဲမှာတော့သူကပတ်စံအကြီးကြီးအမြန်မှန်ရတာလေဒါပေမဲ့ဂျိုးဘိုင်ဒန်တော့မမီသေးဘူးနော်ဒါပေမဲ့တကယ်လို့မျိုးဟိုလိုကအချိန်နေဆိုမယ်ဆိုရင်တော့အခက်မသိရင်ဒိုနယ်ထရမ့်ကလည်းတိုင်းတာသွားနေတာပေါ့နော်အဲ့ဒါတော့စောကြည့်ရမယ်အပန်းပေါ့နော်ဒါပေမဲ့လက်ရှိအချိန်မှာတော့တရုတ်ဆောင်တွေဘက်ကငါတို့လုံးဝမရိုက်ဘူးဆိုပြီးတော့စုစည်းစည်းနဲ့တင်းခံထားတော့မယ်ပေါ့နော်အဲ့တော့ဒီရုပ်ရှင်ထုတ်လို့ရေးတွေဘက်ကသူတို့ကိုညှိပေးမလားဒါမှမဟုတ်ရင်သူတို့ကစီးပွားရေးသမားတွေဖြစ်တဲ့အတွက်ကြောင့်ဟာဟုတ်ပြီမင်းတို့မရိုက်ဘူးဆိုရင်လည်းမင်းတို့နေရာမှာတခြားသူနဲ့အစားထိုးရိုက်မယ်ဆိုပြီးတော့စဉ်းစားမလားပေါ့နော်အဲ့ခါကျတော့ဒီအမေရိကန်ဈေးကွက်မဟုတ်ဘဲနဲ့ကျွန်တော်အာရှဘက်မှာမင်းသားမင်းသမီးတွေရှာဖွေတာလည်းဖြစ်နေနိုင်ပါတယ်ခင်ဗျာအာရှဘက်ကအထူးသဖြင့်ကျွန်တော်မြန်မာနိုင်ငံနေပြီးတော့ဟောလိဝုဒ်မှာတုံးမယ်ဆိုပြီးတော့ကျွန်တော်ဒီတွန်ခရူးစ်တို့ဘရက်ပစ်တို့နေရာမှာကျွန်တော်မြန်မာနိုင်ငံသားတွေနဲ့အစားထိုးလည်းဖြစ်ကုန်ဖြစ်နေနေပါတယ်ခင်ဗျာပြောလို့မရပါဘူးခင်ဗျာဘာလို့လဲဆိုတော့ကျွန်တော်အိန္ဒိယကလည်းအခါခွင့်သင့်လို့အန်တီလောကမှာအိန္ဒိယຫນွေဘွားတဲ့နေရာယူသွားတယ်လို့ဒီအချိန်မှာလည်းကျွန်တော်တို့မြန်မာနိုင်ငံကမြန်မာຫນွေဘွားတွေကအမေရိကန်ဟောလိဝုဒ်မှာနေရာယူသွားမယ်ဆိုလို့ရှင်လည်းမဆန်းပါဘူးခင်ဗျာအဲ့တော့ကျွန်တော်ကတော့ဒီကျွန်တော်အခု YouTube ဗီဒီယိုကြည့်တဲ့သူတွေကနေပြီးတော့တရားဥပဒေများတချင်ချင်းမှာဟောလိဝုဒ်မှာနာမည်ကြီးတယောက်ဖြစ်လာမယ်ဆိုတော့အဲ့ဒီကကျရင်တော့ပြောမြင်ပါတော့ကျွန်တော်ကိုယ်တိုင်တည်တည်ကြာရွှေရှင်အောင်သွားပြီးတော့အားပေးပါပါခင်ဗျာဗီဒီယိုလေးအဆုံးထိကြည့်ပါကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတော့